အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပြောင်းဖူးချော်ကြွကြွရွရွလေးကြော်တဲ့နေကိုပြန်လဲမြောက်ပေးပါမယ်။အရင်စားလို့ကောင်းပြီးလောက်ရလည်းကူတာမို့လို့အိမ်မှာအလွယ်တကူလဲလွတ်နိုင်ပါလေ။ပထမဆုံးပါဝင်တဲ့ပစ္စည်းတွေကတော့တစ်ကြာ30 g ဂျုံ120 g ဘေကင်းပေါင်ဒါလက်ဖက်ရည်သွင်းတူတလုံးနှုတ်စိမ်းခွတ်တဝက်စာပြောင်းဖူးတစ်ခွတ်စာစီတစ်စုံလောက်လိုအပ်ပါလေ။ပထမဆုံးအနေနဲ့ဂျုံခွတ်ထဲကိုဘေကင်းပေါင်ဒါတစ်ကြာစာနှဲငယ်တို့ရောထည့်ပြီးတော့တမအောင်မွေးပြရပါမယ်။ပါဝင်ပစ္စည်းတွေတမသွားပြီဆိုရင်တော့ကျူကိုဖောက်ထည့်ပါမယ်။ပြီးရင်တော့နွမ်းနို့ကိုနည်းနည်းချင်းစီလောင်းထည့်ပြီးတော့မွေးပြရပါမယ်။ကျွန်တော်ကတော့အနံလေးမွေးအောင်လို့အမြုပ်ကောင်းလေးအနေငယ်ထည့်ပါလေ။ပြန်တော့ပြောင်းဖူးကိုထည့်ပါမယ်။ပြန်တော့ကျွန်တော်တို့စီလေးအနေငယ်ထည့်ပြီးတော့မွေးပေးပါမယ်။ဒီလိုမွေပြီးရင်တော့ခဏထားပါမယ်ပြီးရင်တော့ကျွန်တော်တို့ကြော်မဲ့အိုးကျွန်တော်တို့ကြော်မဲ့အိုးတဲ့အစီတွေကိုအပူပေးမယ်ပေါ့နော်အပူပေးပြီးရင်စကြော်မဲ့ကျွန်တော်မြည်အေးလေးနဲ့ပဲကြော်ပေးရမှာဖြစ်ပါလေအဲ့တော့မှအထည်ထိလဲကျက်မှာပဲဖြစ်ပါလေကျွန်တော်မြည်အေးလေးနဲ့အနည်းဆုံး5မိနစ်ကနေ9မိနစ်10မိနစ်လောက်ထိကြော်ပေးရပါမယ်ထောက်လန်ပေးရပါမယ်တို့ရှိဝါရောင်လေးတန်းလာတဲ့အထိကျော်ပေးရမယ်ပေါ့နော်တို့အဝါရောင်လေးတန်းလာတဲ့အထိကျော်ပေးရမယ်ကူလိုဝါရောင်တန်းလာပြီဆိုရင်တော့ဆဲထုတ်လို့ရပြီခင်ခုဆိုရင်တော့ပြောင်းမှုကြော်ကြည့်ရရလေးရပါပြီအရင်စားလို့ကောင်းပြီကျော်ရအချိန်လေးနဲ့သူစားမယ်ဆိုရင်လည်းအရင်ကောင်းပါတယ်ခင်လောက်ရတာလို့ကြည့်ပါမလို့အိမ်မှာတို့ကိုအကြံပေးရှင်ပါတယ်ခုလိုဗီဒီယိုတွေကိုအများနဲ့တင်ဆက်ပေးမှဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးကြဖို့မေးချပါမယ်နော်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်